ခါပကွက်ကြားလေးပါမှုမှုထဲမှာတပတ်ရှုစံနယ်လေးကပရုံရောင်ကေတာရင်ပုံအင်းကြီးရောတမိန်နဲ့နူရင်စွာရင်တကိုမဲ့စင်းနဲ့မြမဆန်းဆန်းလာတဲ့လာသူစားကိုခန့်ကျော်ရှင်လို့အသားလေးဝင်းဝင်းဝါစင်သမျှအကုန်ရင်နဲ့မိုးချနဲ့မေလာပုံတော်ပနကလေးနဲ့စင်မရင်သာမိရဲ့အလားတရားကတကယ်ကိုနန်းဆန်လိုက်တာတုံးရဲ့လခုံမြန်စားသေးသေးတွေ့တွေ့မှာရွှေသမင်းမျက်လုံးလေးတွေကညိုတာပြင်းနေပါနှကန်းလေးကလင်းစီအောင်တွေ့ရဲ့လို့ညီတရားတရားစပယ်ရင်မဲလီနဲ့လှသူရမြမဆန်းဆန်းလာတဲ့လာသူစခါပကွက်ကြားလေးပါမှုမှုထဲမှာတပတ်ရှုစံနယ်လေးကပရုံရောင်ကေတာရင်ပုံအင်းကြီးရောတမိန်နဲ့နူရင်စွာရင်တကိုမဲ့စင်းနဲ့မြမဆန်းဆန်းနှားတဲ့လာသူစားကိုခန့်ကျော်ရှင်လို့အသားလေးဝင်းဝင်းဝါစင်သမျှကုံရင်တဲ့မူချာနဲ့မေလာပနကလေးနဲ့စင်မရင်သာမိရဲ့အလားတရားကတကယ်ကိုနန်းဆန်လိုက်တာတုံးရဲ့လာခုံရဲ့စားသေးသေးတွေ့တွေ့မှာရွှေသမင်းမျက်လုံးလေးတွေကညိုတာပြင်းနေပါနှကန်းလေးကနှင်းစီအောင်တွေ့ရဲ့လို့ညီတရားတရားစပယ်တင်မဲလီနဲ့လှသူရာတွယ်တွယ်မရွှေသမင်းမျက်လုံးလေးတွေကညိုတက်ပြင်းနေပါနှကန်းလေးကနင်းစီရောတွေ့ရဲ့လို့ညီတရားတရားစပယ်တင်မဲလီနဲ့လာသူရာအင်းတွေသိခါနဲ့ရင်ကျေးစွာမြမဆန်း